ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အဲ့တော့ကျွန်တော်တွေးလိုက်တဲ့ဇယားကိုရည်လဲရည်ရပါလေဗျာ။နော်။မဆိုးရကဒီရွေးကောက်ပွဲလုပ်ပြီးမယ်။ဟိုဟာလုပ်ပြီးမယ်။ဆိုအဲ့လိုမျိုးပေါ့နော်။အတင်ပြောနေတော့တချို့လူတွေကဟိုပဲရက်ကွယ်အလူတွေပေါ့ဗျာ။အဲ့ရွေးကောက်ပွဲကိုအတီမပြူရာတို့ဘုံခွဲမာတို့ဒီရွေးကောက်ပွဲကိုဘလို့ဖြတ်စီအောင်လုပ်မာတို့နော်ဒီရွေးကောက်ပွဲကြီးမဖြစ်မြောက်အောင်တဲ့ဘလို့လုပ်မာတို့နော်ဒီပြဿနာဘလို့ရှင်းမာတို့ဟိုတိုင်းတော့သွားပြောနေဖောင်းထူရာတို့ဟိုဒီဟိုလူကိုပြဿနာရှာဒီလူကိုပြဿနာရှာတမတော်ပြဿနာရှာဘာမှအပြစ်မရှိတဲ့ပြည်သူကိုပြဿနာရှာရွေးကောက်ပွဲလုပ်ပေးမယ်ပြောတော့လေပြဿနာကရှာအဲ့တော့သူတို့တွေကတနေ့တိုင်းပြည်ပေါ်မှာအကြမ်းဖက်ပြီးသူတို့ပါတီတကူအနိုင်ရရှိရွေးလောက်ပဲစဉ်းစားနေခဲ့တဲ့တဲ့ဒီ NLD ပါတီထောက်ခံသူများပေါ့နော် NLD ပါတီထောက်ခံသူများလို့ပြောလိုက်တာနဲ့ဘယ်သူတွေလဲဆိုတော့အကုန်တန်းသိလို့ရမှာပါနော်တဘောပေါက်မှာပါဘာလို့ပြဆိုလို့ရလဲဆိုတော့ NLD ပါတီကိုထောက်ခံတဲ့လူ PTN နဲ့ NUG CR page ကိုထောက်ခံတဲ့လူနဲ့အတူတူပါပဲအဲ့တော့နိုင်ငံတနိုင်ငံမှာသူတို့ညာတော့ဟိုလူတတ်ဒီလူတတ်ဟိုလိုလောက်ဒီလိုလောက်နဲ့ဟမ်အဲ့တော့သူများတွေပြန်လောက်တော့ဒီလူတွေအကြမ်းဖက်တယ်တဲ့ဥပဒေနဲ့ဟိုတင်လောက်တော့လေအဲ့တော့နိုင်ငံတကာပြောဒီလူတွေကဟိုတင်ဖြစ်တယ်တဲ့ဒီအစိုးရဟိုတင်မို့တရားဝင်အစိုးရမဟုတ်ဘူးအကြမ်းဖက်တဲ့အစိုးရဆိုပြီးပြင်သစ်တို့အမေရိကန်တို့ကမ္ဘာကူးလသမဂ္ဂတို့အဲ့တော့သူတို့နိုင်ငံတွေမှာကြာအဲ့လိုမျိုးဖြစ်လာရင်ဘလို့ပြန်ပြီးတော့နေလောက်လဲဆိုတာဒါသူတို့ကိုယ်တိုင်ကသိပါတယ်သိပြီးပြောစရာမလိုပါဘူးเนาะအဲ့တော့တချို့တချို့ကိစ္စတွေကကျွန်တော်တို့မြန်မာပြည်သူတွေကသဘောပေါက်ဖို့လိုတာကကျွန်တော်တို့အားလုံးကသဘောပေါက်ရမှာဒီမြန်မာနိုင်ငံဒီငါတို့နိုင်ငံဖြစ်တယ်မြန်မာနိုင်ငံတည်ငြိမ်အေးချမ်းမှုဒီငါတို့ပြည်သူနဲ့ပတ်သက်ဆိုင်တယ်အဲ့တော့အစိုးရတခုပြောင်းလဲလာတယ်အစိုးရကတက်လာတဲ့အစိုးရအာဏာရှိတဲ့အစိုးရတရတည်နော်အဲ့ဒီအစိုးရကနော်စကားဟိုအရှိတမျိုးအနောက်တမျိုးအလယ်မှာတမျိုးဟိုလူဟိုဟိုအရှိတမျိုးဒီအရှိတမျိုးကိုရမှာလောက်တင်တာလောက်ခဲ့ပြီးနိုင်ငံကိုဖျက်ဆီးခဲ့တဲ့နိုင်ငံတော်ကိုဖျက်ဆီးခဲ့တဲ့နိုင်ငံတော်ဒီပုံစံအထိဖြစ်အောင်လောက်ခဲ့တဲ့เนาะ NLD နဲ့ US US နဲ့ NLD ကျွန်တော်ပြောပြမယ်ဗျ NLD ပါတီကတကယ်နီလာငါလားဆိုသူတို့ပြဿနာသူတို့မဖြေရှင်းရတာအဖြေရရှင်းပါတယ်ဘာကြောင့်ရှင်းလဲဆိုတော့ကျွန်တော်ပြောပြမယ်သူတို့မဲမတမာမှုတွေကိုဖြေရှင်းလိုက်ခဲ့မယ်ဆိုသူတို့အဆက်တိတ်ခါတွေ꿰ပြီးတော့နေဟုတ်လားဒီအနာကနိုင်ငံမြန်မာနိုင်ငံမှာသူတို့တွေကအရှက်ကြီး꿰ပြီးသူတို့ပြည်သူလူထုကထောက်ခံမှာမဟုတ်ဘူးဆိုတော့သူတို့ပြည်သူကပြန်ပြီးသူတို့ထောက်ခံနေတဲ့ပြည်သူကသူတို့ကိုနှီးမျိုးစုံပြောတော့မှာနော်နိုင်ငံတကာကဝေဖန်မှုတွေနိုင်ငံတကာကဒင်းတွေသူတို့ကဒီသူတို့ရဲ့ဒီလှုပ်ရှားမှုသူတို့လှုပ်ရှားကိုချုပ်ချမှာကြောက်လွန်လို့အဲ့တော့သူတို့တွေကဒီပြဿနာမရှင်းပဲတကယ်လို့ဒီပြဿနာရှင်းလိုက်မယ်ဆိုရင်သူတို့ဂုံသိက္ခာတွေကြကုန်မယ်အဲ့တော့ဂုံသိက္ခာကြမှာဆိုတော့သူတို့နာမည်ပြစ်မယ်ဂုံသိက္ခာတွေကြမယ်အဲ့ကြောင့်လဲသူတို့ဒီကိစ္စကိုမဖြေရှင်းတာအဲ့တော့ဒီကိစ္စကိုမဖြေရှင်းလိုက်တာ ਨੇ စူဂျူကပထမဆုံးကနိုင်ငံသူနိုင်ငံသားတွေဒုက္ခရောက်တယ်ဒါပေမဲ့နားမလဲတဲ့ပြည်သူကဘာလို့မြင်လဲဆိုစစ်တပ်ကအာဏာသိမ်းတယ်ကို့အပြစ်ကို NLD နဲ့ UIC လောက်ထားတဲ့အပြစ်ကိုသူတို့ကိုယ်တိုင်သူ့အပြစ်ကို့အပြစ်ကိုမဝင်ခံပဲသူတို့အပြစ်ကိုတမတော်ကဒါလို့လှုပ်လိုက်ရင်တမတော်ကြောက်စုတဲ့အဲ့ဒီစကားတစ်ခုနဲ့သူတို့ကသွားနေတာပဲဖြစ်အဲ့လိုမျိုးသူတို့လောက်တာမဟုတ်ဘူးတမတော်ကြောက်နိုင်ငံတလို့ဖြစ်ပါလားဆိုပြီးကို့အပြစ်ကိုတမတော်ပုံလွဲလိုက်တယ်ဆိုတာကိုခင်ဗျာကျွန်တော်တို့ပြည်သူတွေကသိဖို့လိုတယ်ကျွန်တော်တို့ပြောနေတဲ့စကားတွေကခင်ဗျားတို့ကိုယ်တိုင်စဉ်းစားကြည့်ဒီမဲမတမာမှုမဖြေရှင်းရတာဘာတူကြောက်လဲအဲ့မှာစဉ်းစားတော့အခု2020ရွေးကောက်ပွဲ2023မှာရွေးကောက်ပွဲကိုဖြတ်စီဖို့လေသူတို့ကြာစီနေကြတယ်သူတို့နှီးမြုပ်စုံနဲ့လုပ်နေကြတယ်ကျွန်တော်ပြောတာဒါကိုကျွန်တော်တို့ခမားတို့ကသဘောပေါက်ဖို့လိုတယ်။ဒီနေ့နတ်ဆွာကအစိုးရလည်းတကယ်ရွေးကောက်ပဲတကူတာဖြစ်မြောက်လုံနိုင်ခဲ့မယ်ဆိုရင်လုံမယ်ဆိုရင်ကျွန်တော်တို့လုံခြုံရေးမြတ်မြတ်ပြီးဖို့အတွက်လိုတယ်။ဟုတ်ကဲ့ပါမင်္ဂလာညချမ်းပါနော်။မင်္ဂလာပါညီလေးမောင်စိုးတယ်မင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါနော်။အဲ့တော့နိုင်ငံကိုသူတို့နှီးမြုံစုံနဲ့ဖြတ်စည်းဖို့အတွက်နိုင်ငံကိုနှီးမြုံစုံနဲ့သူတို့ဟုတ်တယ်လုံနေတာအခုကျွန်တော်ကပြတ်သွားတယ်ဆိုတာကျွန်တော်နေမကောင်းတာတစ်ချက်ပေါ့နော်ကျွန်တော်ကျမကြီးကကျမကြီးကြောင့်ကျွန်တော်ကလိုင်းပေါ်မှာမတက်ဖြစ်ဘူးဒါပေမဲ့ကျွန်တော်ကတည်င်းကြီးတက်ရှာနေတည်င်းကြီးရအောင်တက်ယူတယ်အဲ့ဒီတည်င်းကြီးကျွန်တော်နေနဲ့ကျွန်တော်ဟာနဲ့ကျွန်တော်တက်ယူတယ်အဲ့ဒီတည်င်းကြီးရသွားတဲ့အချိန်ကျသူတို့တွေကဘာတွေလုံနေလဲဆိုတာကျွန်တော်တို့အကုန်လုံးသိရတယ်
အဲ့တော့ရွှေကောက်ဘွဲမှာလည်းတအိမ်တယောက်ထွက်ပြီးလို့နေဒါနဲ့ခုတ်ပါတယ်။ရတဲ့ဘာမှမဖြစ်ခုတ်လေစိတ်တလောက်ခုတ်ပါ။အဲ့တော့ဘသူကဘာလဲဆိုတော့အဖြစ်တီးလိုက်မယ်။အဲ့တော့ဒီကောင်တွေဒါနဲ့ခုတ်ဖို့ပြောနေတဲ့ကောင်တွေဒါလိုမျိုးပြဿနာတက်အောင်လုပ်နေတဲ့ကောင်တွေအားလုံးကပြန်ကြည့်လိုက်ကြည့်မြန်မာနိုင်ငံမှာမဟုတ်တော့တော်တော်များများထိုင်းနိုင်ငံသားခံယူထားတဲ့လူတွေရှိတယ်ထ
temaroh nih jantai pini lah, cina ruah main tu ya le. Aro nainga aku, tini aja outre lawu tu, macam mana? Terus ika babi lo terus lawu leso, apa ya semua le, no? Terus apa jauh terus lawu leso, apa ya senlu le, no? Jangan usin le, bau usin leso. Terus ane di padi ika pokuri, kandang apa pokuri, teh kandang apa pokuri u, ubi ya pasti tarat tu, terus lawu tarat apa diku terus. Kaya mabe, no, aro apa juga makan jilu, no, tanya bawa mau, tanya bawa jangan tuh piwara, nengar lo terus abau di, no, piwiri piwiri terus tuh wara luri, ari piwiri piwara luri, alon di, dene terus apa piwiri piang wimbu tuh, terus anaja si bu tuh, terus hotel si bu tuh, terus mau piwiri ni, di time bi terus jalan ni ni terus piat na sama piade, aro. Cenaruga dahu senar eh cenaruga request pula lu, terkaya segala macam cenar timi me, segala macam jenis cenar mesti timi uno. Oma tu tu sulam mesti balai, tu tu win le, terkaya segala macam la. Cenar timi me no, segala macam timi me, no. Cenar macam jauh sulam cenar hotel melakukan eh, orang mana siapa ni, no. Kaya cenar join bila le no, alam uliza balai, no. Ibu ram diri ka. เดี๋ยวมาพี่อุปยันลาบุเรจูซานี่นะใช่ไหมที่วันนั้นพี่ทำเดี๋ยวมาพี่อุตรุเป็นนี่เนี่ยมาพี่ลาบุด้วยมาพี่ไหนน้องอุตรุกูตรุตีเลยอ๋อตรุเรียวันนั้นพี่เล่าถ้าเลยนายงานเราเรียนจีบอุตรุเอ็นยูจีอาปุกุเรกโคลงจีไลบ้าเตียวจีเลนยูจูวิจีไลบ้าอ๋อมาเกย์มุนอ๋อน้องเจนเจนเอาขมยามุตรุตรุเวนอ๋อน้องเจนขมยาพมุอะไรไม่มาเล่าบ้านเนี่ยอ๋ออ๋อเจนโรรีสินายามาพาเลสุย แต่นี่แต่ไม่รู้ที่เกาหลีนี่มีอยู่สูงเพียงสิ่งใดนะคนเล่าเกี่ยวกับเจ้ากูว่าเว้ยมันขันเยลูงาโร่ดาวดูรู้แม้แต่มามูมันเพี้ยชีวิตเพี้ยชีวิตส่วนงาโร่กงตีกันจ้าบิงาโร่ในงานการสุสุเอร์ออกมาในงานการกางาโร่เป็นชกชาร์ออกมาเอ็ดแก่ลูที่ดูรู้ว่าเลยนั่นเจ้าเรื่องงาโร่อันนี้ดีอะไรปุ่งยี่ปุ่งอันนี้ดีอะไรพ่อเสียปุ่งยี่ตีขาจ้าว่ามาสูรุอันนี้มาแม่เลยนะครับอันนี้เจ้าหน้าเพี้ยชีวิตเพี้ยชีวิตเนี่ยว่าต
through Macanjelu, through Kopi Kua, Wimakame, Tamarogo, Drua, Dilumulo, Tamaroganima, Adlu Anatainaru, Anatainarbia, Sita Jatula, Sita, the Lula, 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 Kamaru, a tipping as she let you mono. They don't let you know how no mono. Let Li Jama. No, I don't throw who come out, but love where the pure pure, but love where through come out, you know, Giduri Mamasido. But throw yet the blue biomle. A good pomari matropio, Pidua, Pidu Lulua, Pidu Tiano, and Tonsuni Japania, Jani Trogo through Lenina. To get Pidurima, to get Ninja one in a Pidurishime. A Pidu Richina Lonina. แต่แม้ตรุปโยนนี่ได้อย่างเนี่ยตะนี้เปี่ยวกวยวาบิบ่าวเปี่ยวกวยวาเลยสรว่าจนเราเปียวๆมั้ยติตะเจ้ซ้อซ้อจินตรุเฉิงจ้องลงยะเก๋อะกูแลตรุเฉิงจ้องดาเว้แต่แม้ตากะกูมาติซับเพ็ดกาซะสรอลิตะนี้จ่อๆเลยเว้ชิดีดาบ่เนี่ยเนาะตะนี้จ่อๆเว้ชิดีดาบ่อะแล้วจีลูรีอ้าล้องดีเนาะจีลูรีอ้าล้องดีตะนี้จ่ายตรุตั้วแม้ล้างอ่ะบะยูยอกวามะเลยตรุตั้วเนี่ยล้างอ่ะบะลောက်ดิอึดิ่มเพ็ดวาเลยสรอ ကျွန်တော်တို့တည်ဖို့အတွက်လိုတယ်သူတို့ကိုယ်တိုင်ကလည်းတည်တယ်အနာကမှာအခုရွေးကောက်ပဲလုပ်မယ်ဟိုတင်းလုပ်မယ်ဒီကောင်တွေကပြန်လာမယ်ဆိုသူတို့ပုံမှန်နဲ့နေလို့ရမှာမဟုတ်ဘူးဒီလူတွေကပြန်လာဆိုအဲ့ဒီသူတို့ထဲမှာအစိုးရောက်တဲ့လူတွေကတော့ရှိကောင်ရှိနိုင်မယ်အများကြီးရှိတယ်ပြီးတော့လုံးဝကိုသူတို့သူတပားရဲ့စကားကိုနားယောင်ပြီးမှတောခုဝါတဲ့ပုံကူတွေရှိတယ်သူတို့ကိုချောက်ပြီးတော့နေမှာမင်း
တော့ကိုရတဲ့ပုံကူလေသူတို့လည်းတော့နောင်ရရနေမှာပါဒီချိန်ကြရင်နောက်ပြီးတော့သူတို့မှာကအဓိကကမူရှိဘူးသူတို့မှာရဲ့ဒီပီဒီအက်ရဲ့စိတ်ဦးစီးချုပ်ဘာတူလဲပီဒီအက်ကိုအဓိကကင်သွေးပြီးတကယ်အောက်မှာလုံနေတဲ့ပုံကူကဘာတူလဲသူတို့မှာခေါင်းဆောင်အောင်လည်းမရှိဘူးမူလည်းမရှိဘူးစီးလည်းမရှိဘူးကန်းလည်းမရှိဘူးဥပဒေလည်းမရှိဘူးဒီကောင်ကသူတို့ကိုယ်တိုင်ကဥပဒေမဲ့လုံနေတဲ့လောက်ရတဲ့က
ော့မသိဘူးအဲ့ဒါတို့ငါမေးမယ်လေမင်းတို့စက်ယုံပါလေနော်လဲလဲယုံပါလေအမေသားသမီးဘယ်နှယောက်ရှိလဲတဲ့အဲ့ဒါတယောက်တည်းငါ၃ယောက်စီငါအလူငွေကောင်ခံမယ်တဲ့အောက်ထက်ခိုင်းလိုက်ခိုင်းတဲ့ငါအကုန်ငါတို့သိလောက်ပြီမယ်တဲ့ဟာတို့ရာသိလားဘလို့အနာနဲ့ဒီလိုပုံစံနဲ့သွားတာရုပ်ကိုကြည့်လိုက်ကြက်တည်းစကားပြောဆိုတာဟိုကဟိုစောက်ကျင့်ဟိုကစကားပြောတဲ့လေးတန်ဟိုကဟိုဘလို့ပြောမလဲယူသားတဲ့အပေါ်စည်းကနေမှကျွန်းကိုခိုင်းတဲ့ပုံစံမျိုးကျွန်းကိုအမိတ်ပေးတဲ့ပုံစံမျိုးတို့လောက်သွားစက်ကြီးကောက်တဲ့ပုံစံစက်ကြီးကောက်တာပေါ့ဗျာစက်ကြီးကတော့ကောက်တာတော့မှရေရွကောက်တာမဟုတ်ပဲတကယ်ဓမြလူလူမျိုးဓမြလူမျိုးတို့ကစက်ကြီးကောက်တာအစိုးရတရားလို့စက်ကြီးကောက်တာမဟုတ်ပဲသမ ्या လူမျိုးအာနာရှင်လူမျိုးအဲ့လိုမျိုးပုံစံနဲ့တို့ကဒါကိုတင်းလုံနေတာကျွန်တော်တို့တွေ့ရစိတ်ထဲမှာတကယ်မကောင်းဘူးပြီးတော့တို့တွေကလူတွေကကျွန်တော်တို့ဘာပြောလဲဆိုတော့မင်းနဲ့ငါနဲ့မြန်မာနိုင်ငံတနေကြိုက်တဲ့မိပိုင်တဲ့နေရာမှာဆွေးနွေးကျင်တယ်တဲ့အဲ့လိုမျိုးကျွန်တော်ကသူပြောကျွန်တော်ရည်ကြောင်ရှိချင်းတယ်ဒီကောင်တွေကကျွန်တော်နဲ့မဆွေးနွေးနိုင်လို့ဆဲတယ်ဗျာဒီကောင်တွေမှာတို့မှတကယ်ဆဲတာအဲ့ဒီတို့အတင်းထဲမှာဘလောက်ထိဆဲလဲမဆဲဆိုကြည့်ဆိုင်းဆိုင်တာမိန်းကလေးတွေကအစရောက်ကြလေးကအစအကုန်လုံးဆိုင်းဆိုင်တာသူတို့မှရှင်ကြီးတဲ့သူတို့မှရှင်ကြီးတိမ်မွေးတယ်ဆိုတော့အရာသူတို့မှရှာကြည့်လိုက်နော်ဒီဟိုပါလားဒီမန်ဘလူးနဲ့ပဲရှာရှာဘလူးပဲရှာရှာသူတို့မှမတွေ့ဘူးအဲ့အရာတွေကသူတို့မှရှင်ကြီးမှုတရားဆိုတော့သူတို့မှပျောက်ကွယ်သွားပြီအရာကိုရိုင်းဆိုင်ပြီးတော့ဒီလူတွေကအနာကမြန်မာနိုင်ငံဆိုတိတ်အန်ဒီရရှိတဲ့လူတွေဖြစ်တယ်အဲ့တော့တရင်ရွေးကောက်ကိုဖျက်ဆီးမဲ့လူတွေ PDF တွေကိုပြန်ဝင်လာဖို့အတွက်ဟိုတင်းလောက်ဖို့အတွက်ဖိတ်ခေါ်တဲ့အရာတွေဒီကားတွေပါသူတို့အသေးကြောက်နေပြီNUG ကိုယ်တိုင်ကကြောက်နေတာ PDL လေးကတကယ်ဝင်ဝါးဝါမယ်ဆိုရင်အခုထိုင်းမှာထိုင်းမလေးရှားဂျန်တဲ့နိုင်ငံတွေအားပေးနေတဲ့သူတို့ပြည်သူကကွေတက်ကြီးကတက်စီမလာသူတို့အရန်ကြောက်တယ်အဲ့တော့ဂျွေးကောက်ပဲမှာသူတို့တွေကအဲ့လိုမျိုးအောက်တန်းကြတဲ့အကြမ်းဖက်လောက်ခဲ့မယ်ဆိုရင်ငါဖြစ်လာမယ်ပြဿနာတော့သူတို့ဘလို့ဖြစ်မယ်ဆိုဒီကောင်တွေကမစင်းသားဘူးကျွန်တော်ပြောချင်တာဒီငင်းချမ်းစွာနေထိုင်လူတော့မြန်မာနိုင်ငံမှာနေထိုင်နေတော့ပြည်သူများအလုံးကိုကျွန်တော်စကားတစ်ခုပြောချင်တယ်အဲ့ဒီစကားကဘာလဲဆိုရင်မြန်မာနိုင်ငံမှာခမားတို့2023ရွေးကောက်ပွဲကိုခမားတို့သွားပါလောက်ပါခမားတို့နှစ်သက်တဲ့ပါတီကိုခမားတို့မဲတဲ့ပါကျွန်တော်ဘေးပါတီကိုမဲမတဲ့လို့ထဲပါလို့မတိုက်နှုံဘူးနော်ကိုနှစ်သက်တဲ့ပါတီကိုဒီလိုနဲ့မကြိုက်တဲ့ပါတီကိုခမားမဲပေးလို့ရတယ်ဓမ္မတွေခမားတို့ရဲ့ဒီအပြောင်းအလဲတစ်ခုခမားတို့ပြန်လိုချင်တယ်မဟုတ်လားအဲ့တော့မှစစ်တပ်ကိုခမားတို့မလိုချင်မလားအဲ့တော့စစ်တပ်ကနိုင်ငံရေးကနေမှနိုင်ငံကိုအုပ်ချုပ်နေရတဲ့သူလားသူ့နေရာသူသွားဖို့တည်းခမားမဖြစ်မနေမဲပေးရလိမ့်မယ်အပြောင်းလဲဆိုတာတို့ရှိတယ်ဒါမှမဟုတ်ခမားတို့မဲမပေးဘူးလုံချင်တာလုံမယ်တကယ်လို့ဟုတ်ကတို့ရရမယ်နဲ့တို့အစိုးရလုံမယ်ကျွန်တော်ပြောချင်ရင်ဒါမှမဟုတ်ခမားတို့ဒီ2023ကျော်သွားပြီဆိုရင်စစ်တပ်အုပ်ချုပ်တဲ့စနစ်ကိုခင်ဗျားတို့ခံကျင်သလားအရက်ကအစိုးရကအုပ်ချုပ်တာကိုခင်ဗျားတို့ခံကျင်သလားဒီစနစ်ကိုခင်ဗျားတို့ယူချက်မှာလဲဆိုတာခင်ဗျားတို့ပြည်သူပေါ်မှာအများကြီးအရေးကြီးတယ်နော်ခင်ဗျားတို့ပြည်သူပေါ်မှာအများကြီးအရေးကြီးတယ်ခင်ဗျားတို့ပြည်သူပေါ်မှာအရေးကြီးတဲ့အုံရှိတယ်မင်္ဂလာပါမင်္ဂလာပါနော်နော်အဲ့တော့ကျွန်တော်ကပြောချင်တာဘာလဲဆိုရင်နောက်တော့တခုဒီနေ့ကျွန်တော်တို့မြန်မာနိုင်ငံကို70သွားဖို့အတွက်လူတယ်ကျွန်တော်ဒီမှာပဲရပ်ထားလို့မရသလိုဒီအချိန်တွေမျိုးကျွန်တော်ရပ်ထားလို့မရဘူးနောက်တစ်ခုကကျွန်တော်တို့နိုင်ငံကိုကျွန်တော်နောက်ဆုတ်ဖို့အတွက်လည်းမကြိုးစားပါနဲ့ကျွန်တော်80ပြီသွားဖို့စဉ်းစားပါတမိုင်းဆိုတာကမှတ်တာဖို့တမိုင်းဆိုတာဒီမှတ်တာဖို့တမိုင်းဆိုတာဒီကလဲစာချီဖို့မဟုတ်ပါအဲ့တော့ဖြစ်လာခဲ့တဲ့အရာတွေအလုံးကတမိုင်းဆိုတာငါတို့နိုင်ငံမှာဒီလိုဖြစ်ရတည်ဖြစ်ခဲ့တယ်ဘာကြောင့်ဘေးကြောင့်ပေါ့နော်ဒီနောက်တစ်ချိန်ငါတို့နိုင်ငံကိုဒီလိုမျိုးမဖြစ်အောင်အတွက်ငါတို့တွေကဘလို့ဝိုင်းဝန်းပြီးဟုတ်လားထိမ့်သိမ့်ပြီးဘလို့ပုံစံနဲ့ငါတို့အမားမပါပြီးအမားမပါပဲနိုင်ငံကိုဘလို့တီထောင်ကြမလဲအားလုံးကဝိုင်းဝန်းပြီးလုပ်ဖို့အတွက်လူတွေကျွန်တော်တို့နိုင်ငံကအပြစ်ပြောနေမယ်အစအပြစ်ပြောတာဒီမပြောနဲ့လို့တော့မပြောလို့ဘူးဝိဘတ်မှာသုံးသက်ပါအဲ့တော့
တိုင်းမျိုးကိုဒီလူကြောင့်ဒီလူကြောင့်ဆိုတဲ့အတွေးကတစ်ခုလေးကိုထားပြီးတော့နေမှာတိုင်းမျိုးကိုခင်ဗျားတို့မဖြစ်စီကြည်ခြင်းမှုကျွန်တော်ကတော့တိုင်းမျိုးကိုရှေ့ဆက်ပြီးသွားဖို့အတွက်နိုင်ငံကိုကျွန်တော်ညင်ညာမှုအတွက်နိုင်ငံမှာပြည်တွင်းမှာရှိတဲ့နေတိုင်းနေတဲ့ပြည်သူလူထုတွေမရှိစင်ရတာတွေအားလုံးသူတို့ဘဝအဆင်ပြေဖို့သူတို့ရဲ့အနာဂတ်တာယာလပ်ပါဖို့ကိုသားသမီးတွေရဲ့အနာဂတ်တ
ဘလူကိန်းတွေ့မလဲနော်အဲ့တော့ကျွန်တော်နိုင်ငံမှာဒါအသိအရေးကြီးတဲ့အချက်တစ်ချက်ဖြစ်တယ်နော်အဲ့တော့ဒါကိုကျွန်တော်တို့ကတဘောပေါဖို့လိုတယ်ဒါတွေကိုကျွန်တော်စဉ်းစားဖို့လိုတယ် LED ပါတီကအတိုင်းပြည်မှာနိုင်ငံအစိုးရဖြစ်တာမဖြစ်တာထားရပါဘူးအထက်ကဒီကိုပြည်သူလူထုခံစားနေရတဲ့ဒီစိတ်ရမွေးတဲ့မှုပပျောက်ဥတွေဘေးအစိုးရတွေကဘလို့အယတ္တအစိုးရပြောင်းလဲလာဖို့လိုတယ်အယတ္တအစိုးရပြောင်းလဲလာပြီဆိုရင်အဲ့ဒီအယတအစိုးရဒီမှာခမားတို့ကိုလှုပ်ပြနေတာလေအများကြီးပေါ်ပေါက်လာလိမ့်မယ်အဲ့တော့နိုင်ငံကိုကိုကိုတိုင်းမဖြည့်စီဖို့အတွက်လိုတယ်ကိုကိုတိုင်းကဘာမှမဟုတ်ပဲဘာသူများပြောတဲ့စကားကိုနားယောင်ပြီးကျွန်တော်ပြောတဲ့စကားနားမယောင်နဲ့စဉ်းစားကျွန်တော်ပြောတဲ့စကားကိုနားမယောင်နဲ့စဉ်းစားပါနော်ကျွန်တော်ပြောတဲ့စကားကိုနားမယောင်နဲ့စဉ်းစားရှစ်ဆက်ပြီးသွားဖို့အတွက်ခမားကိုကျူးသွားရလိမ့်မယ်ကျွန်တော်ပြောရှင်းရှင်းလေးရနော်ရှစ်ဆက်ပြီးသွားဖို့အတွက်ခမားကိုကျူးသွားရလိမ့်မယ်ရှစ်ဆက်ပြီးတိုင်းပြည်အနာကမြန်မာနိုင်ငံတိုးတက်ဖို့မြန်မာနိုင်ငံမှာစစ်မှန်တော့ဥပဒေတစ်ခုစစ်မှန်တော့ဒီနိုင်ငံသားတယောက်ရရတင်ရထိုက်တဲ့အခွင့်အရေးကိုရနိုင်မယ်အဲ့လိုမျိုးအစိုးရတွေကိုကျွန်တော်တို့ကကျုပ်စုကျွန်တော်တို့မဖြစ်ဖြစ်အောင်ကျွန်တော်လုပ်ရမှာတောင်းဝန်ရှိတယ်အရာရာအလုံးကအောင်စားသူကြီးလက်ထက်မှာလည်းမလုပ်နိုင်ခဲ့ဘူးဥသိစင်လက်ထက်မှာလည်းမလုပ်နိုင်ခဲ့ဘူးဒါပေမဲ့အနာကဖြစ်လာမဲ့ဒီအစိုးရတွေကဘာတွေလုပ်ပြီးမလဲဘာတွေလုပ်ပြီးနိုင်မလဲဆိုတော့ကျွန်တော်စဉ်းစားဖို့လိုတဲ့ဒါတွေကိုကျွန်တော်တို့မစဉ်းစားဘူးဒါတွေကိုကျွန်တော်တို့မလုပ်နိုင်ဘူးဆိုရင်ခမားတို့နိုင်ငံသားတယောက်မှာတာဝန်ကြီးမှုမဖြစ်ခမားတို့ကတာဝန်ကြီးတဲ့နိုင်ငံသားတယောက်ဖြစ်မှာမဟုတ်အဲ့တော့နိုင်ငံသားတယောက်ဒီဒီနိုင်ငံမှာကိုယ့်ရဲ့တာဝန်ကြီးမှုအတွက်လို့ရအစိုးရသူပဲအစိုးရမလုပ်လို့အစိုးရမကောင်းလို့ပြောမနေနဲ့ကိုယ့်ပြည်သူကိုယ်တိုင်ကဘလောက်ထိလုံနေပြီလဲဒါတွေကိုကျွန်တော်တို့စဉ်းစားဖို့လိုတယ်အဲ့တော့ကျွန်တော်ပြောကြည့်ကြည့်လိုက်နော်ကျွန်တော်တို့ကအမှန်တရားတွေပြောပြီးဆိုရင်လူကြီးကသိစိတ်ဝင်သားဘူးဘာကြောင့်စိတ်ဝင်သားလဲသိလားသူတို့တွေကသူတို့ရဲ့အကြိုက်တစ်ခုလုတ်ပြီးမှသူတို့ကစိတ်ဝင်သားတာ။ကိုလူတယောက်ခင်ဗျာစုတ်ပြတ်သားအောင်ပြောအာတုတ်လို့မြန်မာနိုင်ငံကြီးကသဘောမြန်မာနိုင်ငံသားတွေကအကျင့်စရိုက်တာကိုကအဲ့ဒီအကျင့်စရိုက်တာရှိတယ်။ဒီလိုမျိုးအောက်တန်းကြတဲ့အကျင့်စရိုက်တာကိုကျွန်တော်တို့ကဖျောက်ဖို့အတွက်လူတွေ။နော်ခင်ဗျာကျွန်တော်ပြောတဲ့စကားတွေကအမှန်တရားပဲ။အဲ့တော့မြန်မာပြည်လူတွေကဒီနေ့ကိုမကောင်းဒီမကောင်းလူမျိုးအဖြစ်တွေပြောနေမှာစကိုကိုတိုင်းကတိုင်းပြည်အတွက်ဘာလုပ်ပြီးလို့မေးပါဦး။ငါကတိုင်းပြည်ကိုဖျက်ဆီးမဲ့ကောင်လားတိုင်းပြည်ကိုတူတက်အောင်အတွက်ပြောင်းလဲပြုပြောင်းအတွက်နိုင်ငံအတွက်ငါဘာတွေလုပ်ပေးရမလဲဆိုတော့စဉ်းစားဖို့လိုတယ်ခင်ဗျားတို့ပြည်သူတွေကစဉ်းစားလို့ပြောတာကျွန်တော်ရိုးရိုးချင်းချင်းလေးပြောတာအခုကကျွန်တော်တို့နိုင်ငံကလူတွေတော်တော်များများပြည်သူတွေမြန်မာပြည်သူတွေပေါ့ဗျာအဲ့ဒီလိုမျိုးသွားနေတာကိုကျွန်တော်တို့မြင်သူရစိတ်ထဲမှာလုံးဝမကောင်းဘူးတကယ်စိတ်ထဲမှာမကောင်းတာအဲ့တော့ဒီနေ့ကျွန်တော်တို့နိုင်ငံဒီ2023မှာရွေးကောက်ပွဲဖြစ်လာမယ်ဒီရွေးကောက်ပွဲကိုဖြည့်စီပဲဖြည့်စီရဖြည့်စီအောင်ကြံတဲ့လူတွေကိုခမားတို့ဝန်ဝင်ပြီးလောက်ဖို့အတွက်လူတွေကျွန်တော်ပြမပူနဲ့ခမားတို့ပြည်သူကတာတကယ်ညီညီပြဆိုရင်ဒီနေ့အကြမ်းဖက်နေတဲ့ PDF တရားအနားတော်ကတ်လို့ရမှာမဟုတ်ဘူးကျွန်တော်ပြောပြီးပဲစကိုင်းမကွေးတိုင်းဒီမှာမကြခင်မှာဒီနီးဒီ over PDF ဆိုတဲ့ကောင်တွေနေဖို့နေရာတော့ရှိတော့မှာမဟုတ်ခမားမယုံမရှိနဲ့တပြည့်ပြည့်တပြည့်ပြည့်နဲ့ခမားတို့မှနေချင်းစရာစိတ်တော်ရှိအဲ့ဒီကောင်တွေကဘဝလုံးဝပြည့်စီသွားတော့မှာနော်အဲ့တော့ခမားတို့ကိုအခုလောလောဆယ် PDF တွေကိုခေါ်တယ်မလာဘူးရတယ်မလာနဲ့မင်းတို့ကမမလာခြင်းဘူးငါတို့စစ်တိုင်မယ်အာဒီကောင်ကတပ်မတော်ကငါတို့ကြောက်နေပြီအာတပ်မတော်ဟိုတင်းဖြစ်အေးဒါပေမဲ့နောက်ဖြစ်လာမယ်အဲ့ဒီချိန်မှာမင်းတို့ဘဝတွေပြက်စီအောင်အတွက်ဘလို့ဖြစ်လာမယ်ဆိုတော့မင်းစောက်ကြည့်ဖို့မင်းတို့မှာပြေးဖို့အတွက်တော့မှပြေးဖို့တော့ရမှာမဟုတ်ဘူးအေးတခုတော့ရှိတယ်ရွာထဲမှာဝင်လိုက်မင်းတို့ပြောတာပြည်သူလူထုကိုရွာတွေတိုက်မီးရှို့တယ်ဟိုကလောက်တယ်လို့ပြောမင်းတို့ဖုံးကြီးเจ้าမှာဝေမိတနတ်နဲ့ပြည့်ဟိုဖုံးကြီးเจ้าကိုမီးရှို့ဟိုဖုံးကြီးဟိုလူကိုတတ်ဒီလူကိုတတ်လောက်နေတဲ့တနတ်ဆိုတဲ့ခေါင်းစဉ်နဲ့တတ်နေတာလဲမင်းတို့ကောင်တွေအကြမ်းဖက်တဲ့လောက်ရအောင်လုပ်နေတာအဲ့တော့ငါတို့ကပြောစရာတွေတော့အများကြီးပါပဲကွာဒါပေမဲ့ဒီ2023ရဲ့ရွေးကောက်ပွဲကိုကျွန်တော်တို့ကကောင်းကောင်းမွန်မွန်လုပ်ဖို့လိုတယ်နောက်ကောင်းကောင်းမွန်မွန်လုပ်ဖို့လိုတယ်ဥစားဖြစ်ဖို့လည်းလိုတယ်ဒါရီကိုမလုံနိုင်ဘူးဒါရီကိုစိတ်ဝင်စားအောင်ဆိုတော့နေပေါ့ဗျာနော်အဲ့တော့လူများတွေအရောမှာဟိုအခုမြန်မာနိုင်ငံကြီးကိုအ
จ้าพี่ไปฉันด่านี่เดียวลูกศิษย์เลยภาษาเขาไปกูจูดเรื่องนี่เดียวลูกเลยไม่ให้จันทร์ตัวใหญ่ที่ลูกเลยที่ลูกเลยก็ขมยาโรมีมาในงานกูตัวพี่สิ่งเอาแต่เล่าไม่เก่าเลยในงานพี่สิ่งไม่เก่าเลยในงานพี่สิ่งไม่เก่ามาเลยที่เอาขมยาโรยงจีบีมีอะไรจะทำกันด้วยขมยาโรบัวไว้พี่สิ่งมาแต่สิ่งจะขมยาโรบัวก็พี่สิ่งมาขมยาโรพี่เนี่ยขมยาโรนี่ใจเนี่ยมีอะไรขมยาโรนี่ยอดีเนี่ยอะกงโนพี่สิ่งมาฉันว่าจีบีว่าไปที่เดี๋ยวรอโอ้บ้านที่ดูนี่ไงลีบ้านยารีที่มุกซิลูกเจ้าเนี่ยเก่ามารีเก่าลีอะไรพวกที่อันนู้นเจ้าที่ใช่เนี่ยปุ่นยัวจิ้มวัวเรือตัวมาพามาไม่ชิวไหนไงยังปีกไม่ชิวตัวมามูสุรอะไรไม่ชิวสินิสุรอะไรไม่ชิวตัวมาพามาไม่ชิวแต่เมื่อตัวมาตะคุโรชิวเส้นเนี่ยลุงเว็บลูกแคมเลยที่ดูเรียบลูกอันไหนจีบีเล่าเนี่ยสุรัตเร่ตัวที่ท้องสูงเนี่ยตัวเป็นมาด้านเราจิตตัวมาตัวด่าเรียนอะไรเปลี่ยวเลยจังหวะใช้ใจนะที่อันไหนที่ว่าชอบกันนั่นลูกไม่ต้องไม่รู้เปลี่ยวละจังหวะใช้ใจเนี่ยเข้ามาเลยเนาะตัวใช้บีตัวกูเอาหน้าตีปีนี้เข้ามาเลยลูกแล้วตัวไปดูเซลล์ตัวขมยาเราจะเอาพูดยามไหมเนี่ยขนาดเลยพูดยามไหมน่าเราจีบบ่เนี่ยเนาะแต่ไม่รู้นี่ไปนี่对了喏，大家没得米的，都来点嘛，多表露手艺，都阿家晒他了，就那对木旁边也有边，让我照顾讲了，让我照顾讲了，现在这地啊，他多留现在呢，他多留现在比嘛，他看面路自己，他等你陪你啊，阿里没有晒你啦，他只能话。เราดูอาชีพดีมีอะไรจะมาพูดมีอะไรจะนี่ลูกเราไอ้มาตรูไม่เกลียดเราบีอะไรนี่มาเรียอะไรอยู่เราโคลนบียร์อะตรูพิสิบาตรูลนบียร์อะไรเราชีดีเลยอะไรที่ชั้นสั่งบีโรนี่ตายไม่จิ๋วที่เขามาเรียกตรูที่อุดีละตรูเบียร์ไม่มีกางผ้ากางตัดไม่ได้ตรูมีเราอยากกูมาเล่าตรูเรียกมีมั้งส่งผ้ามั้งส่งเราถึงแกมีเราเรียกลูกว่าเงยเนี่ยมาพิมพ์พิมพ์ไปเราเรียกลูกว่าวันนั้นพิมพ์พิมพ์ไหมแต่ลูกมีมั้งส่งว่าพามั้งส่งว่าตามที่มีดีอ่ะแต่ลูกเล่าด่าโอ้กูมาเสียมาสุดแล้วกูมาก้าลุงวิ่งเข้าคนเลยโอ้บลูพี่ออมนะลุงไม่ป้องกันอยู่ลุงวิ่งเข้าคนแล้วเขมยารู้เส้นอะไรแต่ลูกออกจากจานนี่เลยเขมยาอันนี้มีอุปสรรคอยู่เขมยารู้ว่าโอซาพี่นี่แหละอันนี้มาพี่ออมเนี่ยลุงเรียอะไรว่าตัวทายนี่ไงมานี่ทายบีมาที่บลูพี่ออมนะยี่ยี่รูปอันบุตรเป้ภาษาชาเนี่ยลุงเรียไอ้ลูรีอ่ะภาษาชาบีโร่ลูบามันสุรับเจ้าบีกางเดต้าบีโร่นี่มาภาษาเนี่ยยูบิโตรไอเดียมาแท้สานี่เดียกางกางมาเลยฮัลโหลเนาะฮัลโหลฮัลโหลมีอย่างยังจะจะเนี่ยเซนี่เดียลูรีกูขมยาลูพี่สนาจีตัวเบกาลูบีบัลลูที่เอาจันจาบีบัลลูที่ดูโลตูโลลูไซเราเสียล่าสุรจิจีจีลุงเอรีที่อยู่ที่นี่อ่ะตัวมันนักสุราเลยไม่ใช่ไหนไงสุราเลยไม่ได้อยู่ปลุกเล่าวิปลุกสามเอปลุกอุทิศเล่าวิอุทิศเล่ามาตัวว่าอะไรว่าตัวจีนได้บิตรูโอ้โหอเมริกาไหนไงดูยุโรปไหนไงเลยจีตัวลุล่าจีนอ่ะอเมริกาที่ไหนไงมาตัวลุล่าลุมีอ่ะตัวเซซูลุมีอ่ะคุณเนี่ยเซซูยี่ยูลุยาเช่นอุบลีชีบีจ้าแล้วจักรุมยามาลุมีอุรีก้าตะการกาจายตัวนั้นตายาตายาเนี่ยแบบตายเนี่ยดีละตัวเอาจันจาบีตัวโอ้บลูพี่เอาจันจาบีตัวใช้ใจนี่เด้อไต้หวันกูสันนักตัวกูมันไม่ต้องเจ้าไม่ต้องเจ้าไม่พี่สันจะยัยพี่มาคุยด้วยสันลูจงลูมีอุทามาตัวบัวกักมันน่าทุนไหนมาแล้วตัวนี้กูลูยาตัวไหนแม่สวยจีลูยาตั้งมีอุลเลพิสิเมชินจีมูเลพิสิเมตัวจ้าตัวมีมาเรื่องของตีกาจาตัวใช้ใจเนี่ยไต้หวันกันนี่ทุลาอะไรลูมันมีกูจีได้จีอารมณ์ว่าอันนี้ปาร์ตี้วันนี้อันนี้โอ้ sorry อันนี้ปาร์ตี้ท้าวันนี้ลูดีอเมทมีดีอเมทมีดีแล้วตัวมันยังไม่ใช่ละก็ตัวมันจะมีดีบลูบี้อันเลยซึ่งนั้นแม่เนี่ยซึ่งนั้นพี่แม่เนี่ยแม่กูคุยจัดแต่ติดที่ยาตัวมันไม่ใช่อาจารย์เลยตัวว่าเช่นเดียบีมาตั้งดีจีกูเมื่อมาจีกูชินจีมูบลูทันเดียมเลย
ဘလူတယောက်ဘလူလေးစားရမလဲဒီလူတယောက်ကိုနဲ့သူနဲ့ခိုင်ကျက်မတွေ့တော့မှသူမကြိုက်တာကိုမကြိုက်တာဆွေးနေလို့နိုင်ရမယ်သူတို့တွေကအဆွေးနေလို့လည်းမနိုင်ဘူးဆွေးနေလည်းမဆွေးနေဘူးအစဲတလိုက်နဲ့သွားတယ်အဲ့တော့ဒီအယုတ်တွေလည်းသူတို့မပြရဲဘူးမျက်နှာလည်းပြပြသူတို့အတန်တွေကိုအနည်းမျိုးစုံနဲ့သူတို့လှုပ်ပြီးဆဲနေတဲ့ကောင်တွေအဲ့တော့ကျွန်တော်မှဒီအဲ့လိုမျိုးအများကြီးရှိပါတယ်ဒီ file တွေကိုကျွန်တော်တင်ပေးအောင်မယ်အဲ့တော့ဒီလိုမျိုးကောင်းနေအဲ့တော့သူတို့ကိုသွားပြီးမမင်းနဲ့ရဟန်းတွေဘာကြောင့်တတ်တာလဲဆိုရင်မသိတဲ့လူနဲ့အာရဟန်းတွေကဒီလိုအတင်းလောက်လို့တတ်တာဘာညာကွိကွာဆိုပြီးတော့နေနီးမျိုးစုံဘေးဆရာမောက်တတ်တာလဲဆရာမောက်ထောင်းလိုက်ရင်မလို့ဒလန်မလို့တတ်တာဟိုတင်းလောက်လို့တတ်သူတို့ကိုတပြောင်းလိုက်ဘလို့လူမျိုးပဲပြောသူတို့ကဒလန်ဆိုတဲ့ကောင်းစင်နဲ့တတ်တာနောက်ပဲတော့မင်းတို့ PTA ရခံယူချက်ပါလဲဘီကိုသွားနေတာဘာလို့ကျင်တာလဲမင်းလက်သူတို့ကဒီစစ်အာဏာရှင်ကြားရှင်ရေးနောက်ပဲတော့မှဒီဇဝေဇဝါဇူးတို့ကိုယ်တိုင်တော်မှစကားကို NLD ကိုပယ်ဖြတ်ပြီးမှသူတို့ကိုယ်ပိုင်တီထွင်မဲ့လမ်းကိုသူတို့သွားမယ်ဆိုပြီးလောက်သွားတာထိတ်ကြောင်ကြီးတို့အဖွဲ့တွေပေါ့ကြက်စင်းသားနော်အဲ့တော့မြန်မာနိုင်ငံကြီးကိုဒီကောင်တွေကအတုံးချပြီးဒီအကြီးကအတုံးဟိုတင်းကအတုံးချပြီးသူတို့ကိုယ်ပိုင်အတွက်ကို့အတွက်နော်ကိုဝင်းစားဝဖို့အတွက်ကိုရဲ့မိသားစုကောင်းစိုးကောင်းကျိုးတစ်ခုပဲကြည်ပြီးမြန်မာပြည်သူတွေကိုနှီးမျိုးစုံဒုက္ခပေးနေတဲ့ဒီလိုမျိုးအောက်တန်းကြတဲ့မိုက်ရိုင်းတဲ့သားသမီးတွေနော်လူလိုသူလိုနားမလဲလူတရိษံတွေတဲ့ကိုပူဆိုးနေတယ်အိမ်ပေါ်မှာခွေးကိုမွေးထားတဲ့ခွေးတော်တော်မှအိမ်ပေါ်မှာအေးခွေးတဲ့ခွေးတော်မှာတော်မှအသိပညာမရှိတဲ့ရိုင်းဆိုင်တဲ့အတိုင်းဝိုင်းတွေဗျနော်သူတို့သွားပြီးခင်ဗျာလူယဉ်ကျေးမှုကြောင့်တတ်မပြောနဲ့မနာမလဲဘူးအဲ့ဒီမှာနီပိန်းတွေကိုဒီ NLD ကိုထောက်ခံနေတဲ့နီပိန်းမတွေနီပိန်းတွေဟာကိုကောင်နဲ့ကုံနဲ့ဒီကောင်နဲ့ကုံနဲ့လှုပ်နေတဲ့အာသူတို့အဲ့ရကြီးသူတို့တစ်တော့မှာသူတို့ချင်းချားနေကြတာငါယောက်ျားနဲ့မိဘလို့ခေါ်ပြီးကုံတာလဲအာနီအဲနေငါဘဲနဲ့တကုံလိုက်တယ်အဲဟိုကောင်မနေငါဟိုကောင်မနဲ့နေပါသူတို့တွေမှာအဲ့ဒီတဏ္ဍာနဲ့ဒီအမိတ်လိုက်တဲ့အကြောင်းတော့ပဲသူတို့သိတယ်ကျန်တဲ့ဟာသူတို့ဘာမှမသိနိုင်ငံရေးအကြောင်းနားလဲလားဆိုနားမလဲအဲ့တော့ဒီလူတွေရတခါကကြိုက်လူဖြစ်လာပြီးတော့နေမှာပိုက်တာလူမျိုးအကုဒူလူမျိုးဆိုတာအဲ့အရာတွေကိုပြောတာဒီလူတွေတော့ရှိုင်းဆိုင်ပြီးတော့နေဒီလူတွေတော့အသိပညာခေါင်းဝါတဲ့လူမျိုးကမရှိဘူးအဲ့တော့တိုင်းပြည်ကိုပြည့်စည်အောင်အတွက်လုပ်နေတဲ့တိုင်းပြည်ကိုရင်းလောက်သူတို့ကဒီဟာကိုလွတ်လွတ်ခွင့်ရတယ်လို့သူတို့ကိုသူတို့ထင်နေတာအမှန်တရားအများဒီသူတို့ပြောဆိုနေတဲ့အရာတွေကိုဒီနိုင်ငံကြီးသားတွေကြားမဲ့ပါစေဒီအများဒီဥဒိနေကဘလောက်တိရှိုင်းဆိုင်လဲဘလောက်တိဥဒိဖြစ်လဲဆိုတာသူတို့ကနားမလည်ဘူးနော်အကိုကိုရင်းဟောတတ်မဲ့လူတွေကို့အဒီနေဟောရှင်းမဲ့လူတွေဆိုတော့အဲ့လိုမျိုးအောက်တန်းကြတဲ့အတွေးခေါ်တွေအဲ့တော့ခမားတို့ကဘလောက်ပဲပြောပြောသူတို့ကအမျိုးသမီးတရားကိုဟိုတဲ့ယောက်ျားကဖမ်းမိထဲတာကြီးကလုံးဝမတရားဘူးပေါ့အဲ့တော့သူတို့မစင်းစားတာဘာလဲဆိုရင်ဒီအမျိုးသမီးအားငယ်တဲ့အမျိုးသမီးကတိုင်းပြည်ကိုဘလို့ဖျက်ဆီးခဲ့တာဆိုတော့သူတို့မှစဉ်းစားတတ်တဲ့အသိပညာသူတို့မှမရှိဘူးအဲ့တော့ဘလို့လို့စဉ်းစားမှလဲသူတို့ဓာရီမှနားမလဲတာအားနေရင်ဟိုကောင်နဲ့ရှုံမယ်ဒီကောင်နဲ့ရှုံမယ်ရည်သာလိုက်လူမယ်အဲ့ဒါသိတယ်မဟုတ်လားယောက်ျားတယောက်၄-၅ယောက်လိုက်လူမယ်အဲ့ဒီအစင်းတော့ပဲသူတို့သိတာဒါကူသူတို့ကနော်နော်သူတို့ရဲ့အသိပညာကဒီလောက်ပဲရှိတာအဲ့တော့ဒါနဲ့ပုံပြီးသူတို့မှမရှိဘူးအဲ့တော့လူလိုသူလိုနားမလဲတဲ့မမေ့သားသမီးတွေအဲ့တော့တိုင်းပြည်ကိုပြက်စီအောင်ပြက်စီအောင်လုပ်နေတာကျွန်တော်ပြောပြပြီးရဲ့ကျွန်တော်ပြောပြပြီးွားပြီးကျွန်တော်ပြောပြီးွားပြီးဒီလူတွေကနိုင်ငံကိုပြက်စီနေတာပါအဲ့တော့ပြည်တွင်းမှာနေတိုင်းနေတဲ့တော့သူတို့မိသားစုဝင်နေရှိမယ်သူတို့ဟိုထင်းနေရှိမယ်ခမားတို့ရဲ့သားသမီးတွေခမားတို့ရဲ့သူသူမတွေနော်ခမားတို့ပြန်သေးချသုံးသပ်ပါအကျံပဲပို့တဲ့နီးမျိုးစုံထောက်ပံ့ပေးပြီးနီးမျိုးစုံအတင်းလောက်နေတာအတိဒါတွေကိုကျွန်တော်တို့အစိုးရအနေနဲ့သဘောနဲ့ပေါက်ဖို့လုပ်တယ်ခမားတို့သားသမီးတွေကြောင့်ခမားတို့ရွာတွေနာမယ်ခမားတို့ဒုက္ခရောက်မယ်အဲ့ဒါသတိထားအဲ့တော့ခမားတို့သားသမီးတွေလည်းဗမာပြည်ပြန်လာဖို့ဆိုတာမလွယ်တော့ဘူးဘာဖြစ်လဲကျွန်တော်တို့မှာအများကြီးဆွဲထားတဲ့အများကြီးလိုက်ထားတာတွေရှိတယ်ဘေးသူကအကျံပဲပို့အတွက်ကိုအားပေးနေလဲဘသူဘေးဝါကနော်ပစံနေကောက်ပြီဘယ်လိုလဲကျွန်တော်တို့အားလုံးအမတ်တန်နေတိနှပါဗျာအဲ့တော့ဘသူဥမာဒီသူတို့ဒီမှာအများကြီးရှိရသူတို့ line ပေါ်မှာပေါ်တဲ့လူရှိရ line ပေါ်မှာမပေါ်တဲ့လူရှိတယ်တောင်းစားနေတဲ့တထောင်းစားမတွေနော်အမျိုးမျိုးပဲရှမ်းမတို့မျိုးကောင်းမြောက်ကောင်းမမျိုးပေါ့ဟိုလူ့အတဒီလူ့အတရှမ်းမစုပ်ကိုပြောကျင်တာဗာလဲဆိုရင်
mi sao si si mi pa ma bi thai ne san law chat twa lai mi ma tin chat de lu pyo ho lu o tat ma di lu tat ma lo mi lo pyo ma ni ne pyo chin na a ri pyo pya chin na a lo tru ri ga te ao si lo ta khu wa ni a me li ta khu wa ni pa thwi ri nga pyo mi na le la ta khu wa mi pa thwi ri ta khu wa mi a me li ni no mi lo kaung ni ya ဒီ0ဆိုတဲ့ကောင်ကိုခင်ဗျားတို့သိချမှတ်ထားလိုက်ဒီကောင်တွေကနိုင်ငံအတွက်လုံးဝကြီးဒီကောင်တွေကနိုင်ငံမြန်မာနိုင်ငံပြည်သူများအတွက်အန္တရာယ်ရှိတဲ့ကောင်တွေဒီကောင်သူ့ရောက်တော့သူပြမရဲဘူးမင်းစောက်သက်သိရှိတဲ့ဆိုရင်မပြောခဲ့ရအောင်နော်မင်းတို့ကောင်တွေကဖွဲ့ပုံပုံမနေနဲ့မအေးဘေးကြီးနော်ငါတို့လိုက်နေတာမင်းတို့သဘောပေါက်တာမင်းတို့ထော်ရမင်းတို့မြန်မာနိုင်ငံမှာအေးချမ်းသောနေထိုင်မရမယ့်ကောင်းနေမဟုတ်မင်းတို့မင်းများမှတ်တာမင်းတို့တောင်လိုင်းရေးဆိုတာလည်းပြောက်ွယ်တော့မယ်အခုတိုင်းနာတွေနဲ့ဆွေးနေတယ်တိုင်းနာတွေပြီးတဲ့အချိန်ကျတော့လိုက်လုပ်ပြီးတယ်နော်မင်းတို့နိုင်ပြီလို့တော့မထင်နိုင်နဲ့အိုးတကယ်တော့ရှုံးနေတာမင်းတို့ငါပြောတာရှင်းရှင်းလေးနော်ဟိုမှာကြဲစကောင်းမင်းရှိုးဝါတာတို့ဂိတ်တွေမင်းရှိုးဝါနောက်အဲ့ဒီနေ့အဲ့ဒီညမှာပဲဘာတွေဖြစ်လာဆိုတာအဲ့ဒီ PDF တို့ပဲမေးကြည့်လိုက်ကျန်တဲ့အရင်မမေးနဲ့အဲ့ဒီ PDF တွေပဲမေးကြည့်ရဘလို့ခွေးပြွက်ပြပြရလဲဆိုတော့မေးကြည့်လိုက်အောင်နော်မိမျက်နာနဲ့မိဟိုထင်းနဲ့မိတေချာပြတာဟဲ့အောင်ဆဲမဲ့ဆိုရင်တော့မှငါပြောတာရှိရှိလေးရယ်ဆဲမဲ့ဆိုရင်တော့မှမိမျက်နာလေးကိုပြပြီးဆဲရအောင်မိယောက်ျားမဟုတ်ဘူးလားဒုတိယကိုဆဲတာတော့မျက်နာမပြရဲအကောက်သူ့နဲ့သွားပြီးရေးတယ်ဆိုတော့မြန်မာနိုင်ငံမြန်မာလူမျိုးတွေမှာ0ဆိုတဲ့နာမည်မပါဘူးနော်မြန်မာနိုင်ငံမှာဘာသာပေါင်းစုံလူမျိုးပေါင်းစုံနေထိုင်တယ်135မြို့လို့ဆိုပေမဲ့135မြို့တော့မကားတဲ့အထိဘာသာစကားကိုမြန်မာနိုင်ငံမှာပြောနေတယ်မင်းကအဲ့လောက်တော့အစ်စ်နာရှိတယ်ဆိုရင်မင်းနာမည်အကြီးလေးနဲ့မင်းနေရလိပ်စာလေးကိုမင်းအတိအကျချစ်တော့ပြကြည့်ပါလားကျန်တဲ့ဟာတွေကောင်မင်းလာပြီးတော့နေဟိုစောရကအသက်မနေနဲ့အဲ့တော့မင်းတို့အဲ PDF ဆိုတဲ့ပုံကူရဲ့ခေါင်းဆောင်ကဘာတူလဲမင်းတို့ရဲ့ PDF ဆိုတဲ့ပုံကူတွေကဘာစနေနဲ့တော့ဘေးမူနဲ့တော့တော်လိုင်းရေးဆိုရင်တော်လိုင်းရေးမူရှိရမယ်။ငါပြောတာကတော်လိုင်းဓမ္မမှာတော်လိုင်းဓမ္မတရားဖြစ်ဖို့ဆိုတာကသူ့မှာမူစနစ်ဆိုတာရှိရမယ်။စနစ်ကိုတည်ရမယ်။ဘေးမူဘေးစနစ်ဘေးအကြောင်းပြချက်နဲ့ဘလို့အကြောင်းရဘေးစစ်တင်တာတက်ခဲ့ပြီ။ဟိုမှာမင်းတို့မခွေးတိုင်းကဟိုပါဘူးနဂါးဆိုတဲ့အဲ့တီကောင်နဂါးမေးဘီနီယာဘူတင်တာတက်ခဲ့ဘူးလေမေးကြည့်လိုက်အကောင်။ငါဘူတန်ချောင်းတဲ့လူတွေအတတ်နေကိုချင်းချင်းအောင်တတ်တယ်မင်းတို့မှာစစ်စနစ် NUG က NUG CRPH ကအစ PDF အစုံထိမင်းတို့ရဲ့ဘီနေရာမှာဘလို့နေဘီစခန်းတစ်ခုထောင်ခဲ့ပြီလေဘီနေမြေတစ်ခုမင်းတို့စူးပွန်းနိုင်ခဲ့ပြီလေ NUG ဆိုတဲ့အဖွဲ့အစည်းနော်ညီညွတ်ရေးညီညွတ်အမျိုးသားညီညွတ်ရေးအစိုးရလို့ပြောထားတဲ့နော် NUG National Committee Government လို့ပြောရအောင်တဲ့သူတို့မှာရုံးတော်တယုံရှိပြီလားမင်းပြန်မိကြည့်လိုက်ဟုတ်အစိုးရတရားပြောဖို့တဲ့အရန်ကိုဝီးနေသေးတယ်။နိုဝေနိုင်ငံမှာဒေါက်တာဇဝေဇဝါဆိုးတို့ကျန်တဲ့သူတို့ NUG အပေါင်းပါတွေကဝင်ပြီးတော့နေအဲ့မှာဆွေးနွေးဝါတဲ့သူတို့ရဲ့ဆွေးနွေးဝါဘလို့ဆွေးနွေးခံလာတဲ့ချက်ပြန်ကြည့်လိုက်ပါ။အင်းတဲ့အင်းကိုငားပြီးတော့နေမှအဲ့ဒီအိမ်မှာလက်ဝါတာပါကွာ။နော်။အဲ့အောင်မင်းတို့စောက်ပိန်းနေမြန်မာနိုင်ငံပြည်သူတွေကမသိဘူးဆိုရင်မင်းတို့ဂျင်းနေနေတာ။သဘောပေါက်လားမသိဘူး။နော်။မင်းတို့ပြောလိုက်ရင်2008ကိုမလိုဘူးတဲ့။မလို့အိုင်မင်းတို့2008ကိုပယ်တယ်လိုအပ်လိုက်ပြီဆိုရင်2008ကိုလို့ပြောကြတယ်မင်းတို့ကတကယ်အဆက်တရားမရှိတဲ့လူတွေပဲနော်အဲ့တော့မင်းတို့ရဲ့ဂုံသိက္ခာတောင်မှရှိလားလို့ငါ့ကိုပြောပြပါနော်အဲ့ရောက်0မင်းရဲ့အဆက်သိက္ခာမင်းအမှန်တကယ်သုံးသိနာကငါပြောလိုက်မယ်ဟဲ့အောင်မင်းတို့အမေသုံးနေတဲ့မင်းတို့အမေပြောခဲ့တဲ့ယူနီကုတ်ကိုသုံးပါနော်မင်းတို့ပထွေးစစ်တပ်ကိုမကြိုက်ပါဘူးဆိုတဲ့ကောင်မင်းတို့ဘာဖြစ်လို့ဇော်ဂျီဖောက်ကိုသုံးနေတာတော့Zoji Unico or Zoji Form ဘာဖြစ်လို့သုံးနေတာလဲအဲကြောင့်ငါပြောတာမင်းတို့ကစောက်ပိန်းကြီးလို့ဟမ်မင်းတို့ကောင်တွေကအနာကမှာမင်းတို့ကြောတော့မအေးဘူးမပူနဲ့အနာကမြန်မာနိုင်ငံကြီးမင်းတို့အတွက်မြန်မာပြည်သူတွေနော်နိုင်ငံကိုမင်းတို့လှုပ်ချင်တာလှုပ်ထားတာမင်းတို့ရဲ့နောက်ကျောကမလုံဘူးဆိုတာမင်းတို့မမြတ်မှတ်တာငါပြောတာကအစ်စ်ပြီးအားပေးနေစက်ပြီးမင်းတို့ပြည်ထောင်အကြံပေးတဲ့လှုပ်ရအောင်မင်းတို့အားပေးထောက်ခံအောင်နော်မင်းတို့ဘဝကပြည့်စုံမှုရှိတယ်သူများကတိုင်းပြည်အေးချမ်းအောင်ပဲလှုပ်ပြီးထင်းထင်းသေးသေးလှုပ်နေတာကိုမင်းတို့ကတိုင်းပြည်ပြည်စင်အောင်လှုပ်နေတယ်ဟမ်မင်းတို့ရဲ့ NLD ဆိုတာကလည်းငါပြောအောင်စန်းစုကြည်
Michael Everest Mayma Takula Mosuma. No Mosuma Takula Maramo. Mosuma ga. Nyama nenga de woma pa nyama pidu woma pa chizuma mashige. Tu jao do time ya tesigera bashide. Ah, do nenga tesa bauma. No? Mino ame ansan suji dao ma nga piolai me. Ari nama mashide kiye. Kini mida juga ni mah, ini noise ni mah, we mih modin lagi ya lah, no? Mino ambil dah mah, baru ini noise ni nama modin lalu meji lah o. Ya zero ngat kurang meji, mino ambil ansan dia, biniya mah tu mesin biaya ngai lah, cepat jauji bau. Biniu ne biniya mah mesin biaya ngai cepat jauji bau. Lutok kuzulai bi yuje ngai, cepat jauji bau ha. Ayah, jadi ane mah biniu ne. Ajar pelajar, minum kau ni ali, tak ke? Nalai bayi ni, minum pelajar, natau sih gumacai jaru, banyara minum pelajar. Aiy, natau sih gumacai busur, minum umi awasaji, babi lu umi nalai meji ya. Meji lah, jadi apa mina minum umi awasaji, babi lu umi nalai, lo aiy juga umi. Natau sen ni macam apa juga umi, babi lu umi nalai. Natau sen apa, babi lu juga umi nalai. Nasi mah, babi lu umi nalai. Meji lah, minum umi, minum meji lah. Minu ane di tapa ane lu kolong apa jawab ada? Minta awal dia mau bawa, pi bawa ha? Ya, minyak le sari ngapa jual ame? Minyak ni kau tahu ma? Ngapa lu minyak minyak sari? Ah, minu minyak kau mau tahu ni apa ika? Minu ame angsan suci ya sekarang minu sanji nabe? Ngapa tu bawa ulah mesti? Ayah ni, tu bawa ulah ramu mesti? Ah, minu lu minu out yang cari kau ni, bih tu bawa tu bawa mal eh? Mereka kau ni, swimming tu mula pownai mangan, lama ngada mau ni kau ni. Mereka dah ni bil na le mana? Ngada bil asyik ni. Mereka kau ni ka, nengah cerita kau ni, ngaruh nengah tu, ijaan tu, tapi ku ngaruh kau ni ya, no? Ku nengah le ku lumiu tamudah, mereka lumiu holu aku, dilu aku ne, holu soga, dilu soga, tapi cerita ni mangan, lama pau ha. Minum aminya ma, minum aminya pinya dah dulu, minum aminya sabam yang yang suah, ini cuci lodo nengah masih dia, minum aminya bahasa ini cuci cuci pelajar aku, bagi bau, ayah pelajar, lulu, minum apa kat tonya sudah nama ni, minum tonya lah wajib dia kau, ni ati pinya wat tonya, nama ya lulu le. Mereka orang tu nya, no? Mereka orang tu nya buat ni belum ada naik. Kamu ada sini? Hei, zero mid, mingau, jadi kau zero jadi kau sekarang pelak bila? Mau English lu sih gua, kamu ada sini? Tumia nengah ijaan leh, minum nengah apa sih? Minum awalnya bahasa sih dia pergi bawa. Saja bau nalu, ni mah panai nguli ni. Saja bau nalu. Hei, minum amia, ada lagi tak? No? Di nama di sahur dia, di luar dia pasal dia, aku pasal dia. Pemain tak halal ni cakap siapa, no? Ini lu tori mak, macam ni no? Minu, ane di sekolah ni panah menaun apa sangat, macam ni dia, Apa pula? Inu amian, kami orang bama. Ngapa masuk ah? Ya, kami bama sah. Ngapa lu dah? Ngapa lu dah? Ngapa lu yang kami inu juga? No, nak apa? No, inu amian kurang lah. Inu biasanya lah. Inu amian, inu amian aku duri. Lepas amian lu, ajau. Tu buat calon wa thong mesa ni ya,
နော်မင်းတို့အမေနာယူတာလည်းမလို့ဆောင်တမီးစားသရမလို့ယူရောသူတော့ယူခိုင်းရတယ်ကိုလှုပ်တဲ့အရာအားလုံးကိုပြန်ခိုင်းရနောက်ဘဝတိမသွားဘူးသဘောပေါက်တာမသိဘူးဟမ်နောက်ဘဝတိမသွားပါဘူးနောက်ဘဝလည်းခိုင်းရမယ်ဒီဘဝမှသူခိုင်းရမှာနော်အဲ့မင်းအင်္ဂလိပ်ပြောကွာအင်္ဂလိပ်ပြောကွာဒါအင်္ဂလိပ်လိုပြောကွာဟာအင်္ဂလိပ်လိုပြောလို့ဒါပြထွချွနေရအင်္ဂလိပ်လိုပြောဟုတ်ပြီလားအခုနငါတို့ကတော့ easy ပဲ easy ပဲငါတို့နိုင်ငံပတိုင်းအကောင်းသားမယ်ငါတို့နိုင်ငံယူကောဝဖြစ်လာမယ်မင်းတို့နေပိနေဝရမ်းပြင်းနဲ့နေမယ်မင်းတို့နေပိနေဝရမ်းပြင်းနဲ့နေမယ်မင်းတို့တွေဟာသာဝရမျက်နှာပြရဲမှမဟုတ်ဘူးလူတို့မပေါက်မဲ့ကောင်နေမင်းတို့တွေဟာနော်မင်းတို့ကသာဝရလူတို့မပေါက်မဲ့ကောင်နေမင်းတို့စောက်ွက်တော်မင်းတို့ပြတ်မရဲတဲ့ကောင်နေဟမ်ကိုယ်စောက်ခွဲတော့ကိုပြမရဲတဲ့ကောင်ကြီးဟမ်တပည့်ကြီးညီလေဟမ်လောလောအင်္ဂလိပ်လိုရေးလိုက်နေမင်းဗမာလိုမသားဘူးဆိုရင်မင်းအင်္ဂလိပ်လိုရေးပါအဲ့တော့မင်းဗမာလိုပြကြတော့ဘီငရောမင်းမိုက်ကယ်အဲရော့ရဲ့ကာသမီးတွေဆိုတော့လေအမေသားဆိုတော့ Michael Error ရဲ့သားဆိုတော့အင်္ဂလိပ်လိုပြောလိုက်ခဲ့ရေးလာခဲ့လို့လည်းအသိမြင်လားဟမ်အသိမြင်လားလို့မင်းငါ့ကိုငါ့မင်းအင်္ဂလိပ်တရားတော့ရေးပြကြရအောင်အဲ့ဒါဇီရိုအဲ့ဒါတုံညာဆရာတော်ကမင်းတက်ဘူးလေလောက်ပါလောက်ပါလောက်ပါအဲ့ပြောမင်းတို့ကောင်တွေက he can english လေတရားကြီးတာ no he can speak english he can write in english ကျေနေလိုကြီးလေအသိမေကဟမ်ဟဲ့အောင်ဒီလိုမှတနေမယ်မင်းတို့ဆက်ပြောတော့တမီးရောအောက်ကိုရောက်နေတယ်တဲ့မဟုတ်အဲ့ဒီလိုညကမင်းမယ်ဟဲ့အခုတော့ပြေးပြီကွာတကယ်ကမမင်းဘူးကွာမင်းတို့အရေးတဲ့ပုံကအောင်မယ်လို့မင်းတို့ကဒုံကြည်နေတဲ့ဆိုတော့လေငါကမင်းတို့အရေးတော့မှဘရောအောင်တာဟဲ့ရအဲ့ရမင်းတို့ဘုံကောင်ဘုံငကားစုလားတီကောင်စုလားကြာဘူးလေဆိုတော့ကောင်မင်းကြည့်တယ်ဟာစိတ်အားနာရှင်နဲ့ပတ်တဲ့လူအကုန်လုံးတတ်မယ်လို့ပြောအဲ့အရာအသိပညာရှိတဲ့လူတွေကစကားမဟုတ်ဘူးကပြည်သူအတွက်လက်လုပ်တဲ့လူတယောက်ကိုပြည်သူကိုတတ်မယ်လို့ပြောတာအဲ့အရာမင်းအောင်းတော်မရှိတဲ့ကောင်တွေတုံလိုင်းရဲ့စိတ်ဓာတ်မရှိတဲ့ကောင်တွေနိုင်ငံရဲ့စိတ်ဓာတ်မရှိတဲ့ကောင်တွေမလို့ပြောတာဟဲ့ငနွားတွေရဲ့မင်းလိုက်မင်းတို့ကောင်းဆောင်မင်းကြည့်လိုက်နော်ဒီလူစီကပတ်စနဲ့ကောက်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 ပြီးတော့နေမှာဟမ်မပူတဲ့တမိုင်းမှာမင်းတို့တမိုင်းမှာမင်းတို့ထောက်ခံနေတဲ့အဲ့ဒီဒီဝါလက်ချီတို့နော်အဲ့ဒီမှာအကုန်လုံးပေါ့ကွာအဲ့မှာဟိုရှင်မုံတို့ဘာတို့အဟိုမှာဇင်မာအောင်တို့ဘာလို့ဆိုတာလေပုံပုံနဲ့အနာကသူတို့ဘဝဘာဖြစ်သွားနိုင်လဲသိလားသူတို့အလောင်းတော့မြောက်ဝီမဲ့လူတော်ရှိမှာမဟုတ်ဘူးငါလားလေကဲပြောလားသူတို့တမိုင်းကအဲ့လောက်နဲ့ပဲပြီးဆုံးမှာလေကဲပြောလားကဲကျွန်တော်ဒီမှာပဲရတော့မယ်အများကြီးပြောလို့မကောင်းညောင်းနေမှာတွေ့ကြမယ်ကျွန်တော်
မတရားပြောတိရမဟောမြင်ဘူးတဲ့ကောင်။ဟောသီးတို့တိရမဟောမြင်ဘူးလားဘယ်လိုလုပ်မလဲဟဲ့။ဟမ်တို့မေကတစုတို့တစောက်ကန်းနော်နေဆိုးမှုတဲ့ဟာတည်ပြီးမယ်ခဏတည်ပြီးမယ်ဘာပြောချင်လဲမသိဘူးနေဆိုးမှုတဲ့လောက်ပါလောက်ပါနေဆိုးမှုပြောပါအနည်းဆုံးမှာလည်းကိုင်းလည်းမကိုင်းဘူးလား။အနည်းဆုံးပြီးတော့တန်းနေရောပါလား။ကဲကဲကဲကောင်းပြီကောင်းပြီဗျာအားလုံးမင်္ဂလာပါနော်။ညမိုင်ကြည့်ဆွကြ။ဟောနိုင်ငံတော်ကြီးအိကျတရားပါစီပေါ့။မြန်မာနိုင်ငံကြီးကအိကျတရားပါစီပေါ့။ငါတို့လူ့ရင်းနဲ့ငါတို့နိုင်ငံအိတန်းဝါမဲ့အိတန်းပြီးအေးကြစွာနေတတ်ခြင်းနဲ့ငါတို့ပြည်သူငါတို့နိုင်ငံအေးကြပါစေ PDF ဒီနဲ့ဟိုပြည်ပြည်တွေကသူတို့ရဲ့လောက်စွာမှုအကြီးတော်ပုံချဆုံးပါစေကျွန်တော်အဲ့လိုပဲဆုတောင်းပြီပဲ okay ဟာဇင်တူတဲ့ဘာပြောလဲမသိကျွန်တော်စင်္ကာနေမှာခင်ဗျားတို့တက်တက်လာတယ်သိလားလုံးလုံးလုံးမစင်ထူးလားစင်ထုံးလားမသိဘူးမင်္ဂလာပါဗျဖုန်းကင်ပါဖုန်းကင်ပါကျွန်တော်မှအဲ့ဒီလောက်လာတာဖရုတ်လုတ်ပေးပါဖေးနေအာတော်တော်ဆူးတဲ့လူတွေပဲဗျဖုန်းလည်းမကင်ဘူးတို့ကတို့ request ပို့လာပြီတော့နေကြပါအားလုံးမင်္ဂလာကြကြပါနော်ကျွန်တော်ဆင်းတော့မယ်သူ့လက်တည်မနေတော့